ไม่อยู่จนเนี่ยเอาบาดาเนาะสาวนี่ก็ไม่มีอะไรเลยกูไม่เกี่ยวไม่ไปแล้วอย่าไม่ไปแล้วเดี๋ยวนี่เดี๋ยวไล่หัวจีได้ยาละเนี่ยล่ะกูเต็มเต็มนี่เต็มเต็มไล่เดี๋ยวมาเลยเดี๋ยวเราเบียวมาเลยอู้จีเลยเนี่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 ย ไอ้เจ้าไงล่ะไม่ได้ไม่ได้ไงมึงเจ้าไม่ได้ไม่ได้ไม่ดูอะไรหรอกไอ้เจ้าไงล่ะกูยิ่งดูกูยิ่งดูนั่นแหละเราไปหรือเปล่าคุณรู้คุณต้องไม่บอกกูเชื่อเชื่อเชื่อต้องเปลี่ยวเปลี่ยวไอ้เจ้าไงล่ะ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 ไอ้เจ้า
ကိုင်းနေနေတော့ဖဲ့ပေးပါလိုက်ပေးဟုတ်ဟုတ်ဒီလိုဆိုဆိုင်ဆိုင်ဘုမလည်းထိုင်ရတော့ဟုတ်ပြောရတယ်ဟုတ်ပြောရတယ်ဟဲ့အမဘယ်လိုအဲ့ဒီမှာလားဒီမှာလားဘယ်မလာဘူးဒီမှာလားဒီမှာလားဘယ်လိုဖတ်ပြီးလဲပါဟာပါလဲမပတ်ဖိနိုင်ဘူးလားဖတ်လို့ရမလားတော့ဒီကနေအဲ့မြင်မလောက်လေအဲ့မြင်ငါတို့ဒီဆက်လာရှင်နော်အလောက်ရောပါသားလာဟိုအကျော်လူနေအောင်လို့ဒီပြပါသားလာခင်ဗျာဟိုအတတ်ပါစာပင်အုံးမဲ့ဟိုအတတ်ပါဘာလာကူလိုက်အဲ့လိုက်ပါဦးရှင်းဖက်ကလေးမောကိုရထိုင်ပေးပါလိုက်ပြန်မှမသိရလို့ပါပြပြရလို့ကဲဒီမှာကိုကြီးပဲကျင်းနေရလို့တဲ့ဟုတ်လား LED ကဘာကျော်ကြီးပြင်းနေလို့တဲ့စာပင်ဥပင်ဘဝတတ်ဟာဆီရေပြောက်နော်မမလာတော်လည်းတော့ပါတော့ယူရလားဟာမကျတော့ယူပေးမှာပြီနားမကျတော့ယူပေးမှာလေရတော့ကျဲကျဝါကြီးနားတော့ယူတော့ယူပေးမှာလားနားမကျတော့သူကဖြစ်လိုက်ပါဘူးဒီနေ့တော့လည်းပြောတော့ပါသားလားဘယ်လိုဆက်ဘယ်လိုဖြစ်လဲလည်းပြောနားမလိုက်ဝင်တော့လည်းပြောတော့ကောင်းကြီးကဘာလဲထိုင်နေရပြီအဲ့ဟောထိုင်နေတာကြီးကြီးကတာတယ်မဟုတ်ဘူးရပါတော့လောကရှင်လည်းမခတ်ပါနဲ့ဒီရမေးပြောတာအိုင်းနဲ့ရှင်းနေတာပြည်ရလက်ကြီးနော်ကောင်းလာတော့ကြာဘယ်လိုလဲဟုတ်ကောင်းရခက်လေဟုတ်လေခက်တယ်အဲ့ဒီလိုပြနေတယ်အားလုံးမောင်းတာဟုတ်တယ်ကဲမောင်းတာကြောင့်ဝယ်စားပါပြီခင်ဗျာအားလုံးအားလုံးပါဝေးပါတယ်ခင်ဗျာဖြည်းဖြည်းချင်းပဲဝေးပါတယ်ကျရှိရကြည့်လေတက်ကနေနော်ဒီတရားဝင်ဟာဆက်လာဟာတောင်းကြည့်တယ်တောင်းကြည့်တယ်ဘယ်ကြီးမှာလဲတောင်းကြည့်ပါဘယ်မှာရှိပါဘုရားအော်နေပါဘာလဲတကယ်ပါဆွေးရထားအောင်ကောင်းပါလေအခုဆွေးဆွေးကိုတရေကားပြနေပါလေခင်ဗျာကိုတရေကားပြနေတယ်ကားပြကြပါဦးလို့အဲ့ဒါကစီလောင်းကြီးတော့ဒီလိုမကုန်လို့ရပြန်မှန်းအားရထဲတော့ဘာတွေအေးပါဘာဟုတ်ပါတယ်ဆယ်ထောက်ကတော့ PC တို့တာပါတယ်တာတော့ပုံမှန်တာတာပါတယ်တို့ရအောင်ဒါပဲဘာလဲဆွေးတယ်မို့လားအရှင်
来着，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 
ไม่รู้แล้วคุยเลยก้าวแล้วไงนี่ก้าวแล้วก็รีบดูบ้างมาดูเลยดีนะเออรู้ยังเด็กเนี่ยดาวเอ๋ดาวเอ๋ซาเบียบ่เยี่ยจิเด้อจะทำยังไงมาบ่รู้เรื่องแหละเลยไล่ไล่เลื่อนก็ตะเปิ้ลบ่มาตองได้ไปเถอะดีเลยบ่มาดีเว้ยไหนไปท้ายบ่กองก็ไม่รู้อ่ะดีเว้ยไหนไปเนี่ยท้ายบ่เนี่ยเออเสร็จแล้วบ่ได้บ่ได้กูบ่ได้ดูเลยอ่ะโอ้ยโหก็แกก็ดีไม่ได้มาเลยดูท้ายบ่เออไอ้กูบ่ได้哎好的没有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 没要给他那个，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 那我来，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 我ชิมายได้ดีกว่าหรอว่ากูชิมายดีกว่ามั้ยเนาะเดี๋ยวๆเดี๋ยวๆเดี๋ยวปัญญาเดี๋ยวปัญญาเดี๋ยวที่เอาเนาะแค่อะไรกูเลเวล1000ชิ้นเลเวล1000ชิ้นเอาดิกูเอาดิเอาดิโอ้ละละอะคู่บัวอ่ะป้ายเมียโห5ใบ5ใบ10ใช่มั้ยกูนี่5ใบ10เอาใช่มั้ยกูตันนี่ไต่ตัวมาล่ะลูกตาม900ใบยกตัวเลยอ่ะไปป่ะไปป่ะเว้ยอ่ะไปเลยนะเจ๊ดเนี่ยเนาะกูจะตันทั่วละอยู่ว้าวเออกูเปียกูเปียหน้าผัดบัวจ่อเว้ยกูจ้ะไม่เข้าหรอกไล่ชะเจนแล้วไม่เปลี่ยนตัวพี่ทําไมแปลซ้าเลยกูไม่เข้าใจเว้ยไม่เข้าหรอกวะนานเลยอุบามาเลยพอไปเลยเตรีเซบาอโกยอำมากพี่เซพี่เซรัวตรีลามิตรีเซบาเนาะพี่เซรัวตรีกูเตเยรัวเซบากูกูก็ผวาจ่อเบกูซาเปอุบันผวาจ่อเนาะปาซาอกันบ่ဟုတ်တယ်ကိုကြီးတရားပွဲနောက်ကျရင်အများကြီးလာမှာနော်ကိုကြီးတရားပွဲအများကြီးလာမှာအပိတ်ကြပါဦးကြရင်ကောင်းပါပါမိပြီကွာအမကကိုကြီးရှမ်းရှမ်းတပြီနော်ဗမာ7ဝင်ပုံမှန်ခုနှစ်မှတ်ပြီးစေလို့စားပေးစေစေစေပါနာဟုတ်တယ်ကိုကြီးကျွန်တော်အဝေးနေနော်ပြီးစေပါကိုကြီးပါတယ်ကွာစိတ်လုံးမျိုးမှာအဲ့ဒါဟုတ်တယ်ကိုကြီးဘကူသားတွေပါနော်ကြီးရောအမြိုင်းမုံကိုကြီးကောင်းထောင်ကြီးတယ်နော်ကိုနော်ကောင်းနေဒီစားပိတ်တွေတော့သွားတယ်ကိုကြီးချင်းချင်းနေ37မှာ3မှတ်9မှတ်ပြီးစေတော့3မှတ်ကိုကြီးတရေတော့9မှတ်နော်ကြည့်ရအတမဲ့အမောပါဝေးကျွန်တော်လည်းအစဉ်ပြေပြေလုပ်ပြရနော်အစဉ်ပြေလေးကိုကြည့်ပေးကြပါအားပေးကြပါနော်ရက်ခဏမှာအဲ့ဒါကတရားပါပြောတာတရားနဲ့ကြော်တရားနဲ့ထိုင်းဖြစ်လောက်လားဗျာအဲအဲ့ဒါတော့ကျွန်တော်ပြောလို့မရဘူးဗျာ
ကျော်တီရနဲ့ကျော်တီရနဲ့တည်းရဲ့အတူနေရာမို့လို့ကျွန်တော်လည်းမပြောတော့ဘူးရေကျော်တီရနဲ့တည်းရဲ့မတည်းရလိုက်ပေါ့မတည်းရတော့ပြေဝဲနှစ်ပွဲလုံးနိုင်တင်တာကိုတည်းရဲ့တော့သွားတာပါဟုတ်တယ်ကိုကြီးပွဲအောင်ပါနော်ဟေးဟောတယ်ကွာတည်းရဲ့တည်းရဲ့ဟိုတဲ့ပြီးစေကိုသူတို့နှစ်ယောက်ကဟုတ်ကဲ့ကိုကြီးပြောလိုက်မယ်နော်ပွဲရကိုဘလို့ပွဲရခုနပွဲရနှစ်ပွဲလားနှစ်သုံးလားကိုဟောပြီးဝါသွေးသွေးတော်ကြရတယ်ဟွာရရတယ်တော်လောလောတယ်ကိုသေဟွာအဲ့လေသွေးလို့ရတရားသွေးပေါ့ဟာမကမက37ပဲကိုဒီမှာခက်တာလဲဆိုတော့ဒီမှာခက်တာလဲဘန်ကောက်မှာကိုဘန်ကောက်မှာဟိုလာဘူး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 အုံတော့အုံတော့မှာကိုလာအားထက်နဲ့တရေမတွေ့အောင်နော်အခုတရေထိုင်အောင်နေရကိုအားထက်ကမျောမျောရှိတယ်ဟုတ်တယ်ကိုတောင်းခဲတော်ကောင်းပါတယ်တရေကိုပြောတယ်ဖိစေနဲ့နှစ်ယောက်ကြောက်ထိုးတယ်ဟုတ်ကဲ့ကိုကျွန်တော်ပြောလိုက်ပြီနော်ပြောလိုက်ပြီပြောလိုက်ပြီလို့တောင်းခဲလေးရောနော်အသိရနဲ့မမြချင်းနေအောင်တော်ကောင်းပါတယ်ဆိုရယ်ငါမလုပ်ရတာဒါမှမကြည့်တရေဘာကြီးတို့အပွဲပူနိုင်သွားလဲတရေဘာကြီးတို့ကိုဒီနေ့မခက်ပြီဘူးနော်မနေ့ကတော့ခက်တယ်မနေ့ကတော့ကိုတရေရွှုံသွားပါပဲပါစားခံခဏမနေ့ကတော့ကြည့်ရကြည့်ရတိတ်အမြောက်ကိုနည်းနည်းတော့ပဲငယ်လို့ဆိုนี่โหดจอกปลาว่ะ2กองนี่อ่ะถ่ายได้หมดแชร์ให้ได้ดูตัวอยู่ตะเย6วีดีนี่ห่อเด้กวยตะเยอ่ะดีนี่6บาเลยเว้ยพี่เสียเลยมีเลยกวยก้องมาเลยว่ะชิมแล้วเหรอชิอ่ะชิอ่ะหมายย้อมหมดกวยแน่เหรอเฮ้ห่อเด้กวยကောင်းကလေးကငြိမ်းလာဖန်တာဟုတ်တယ်ကိုကောင်းတယ်ကိုဘယ်ချိန်လုပ်ပြီးပါအောင်နော်နောက်ဆိုရင်ဒီပေးရပဲကွဲကောင်းနေအများကြီးလွင့်မယ်ကောင်းပြီွာ7ဘလောက်တော့ကွာ7 6မကတော့ကို7 6ကိုကိုတရေတော့7ဟိုဘက6 7 6ကိုဟောမယ်ကွာခြေရတောင်းတော့မြောင်းဝင်ဘလောက်လဲဆိုတော့5သိန်းကျော်6သိန်းနီးပါးပေါ့နော်ဟုတ်ကဲ့ကိုကြီးကိုမင်းသားရင်ကြည့်နေရဲ့ပြီးဆိုရင်ဟုတ်ကဲ့တီးလို့ရပါတယ်ကိုကြီးဒီစနေနောက်တစ်ယောက်ကမြန်မာလားမဟုတ်ကိုရေရှမ်းမဲကောင်ကိုသူတို့ကနှစ်ယောက်ရှမ်းနှစ်ယောက်ပါလေးသိန်းကျော်မကောက်ကိုရေလေးသိန်းကျော်မကောက်နော်ခင်ဗျာခင်ဗျာမိတယ်ဘယ်လဲလဲခင်ဗျာဒီကလောက်ရှိတယ်ဘူးချင်းကွာတည်းဒီကတည်းကရောက်မယ်ဇာကိုရင်ရောက်မယ်ဒီကလည်းဟောကောင်းတယ်ကွာ76ကိုတော့အမ67ဖြောပါကြီးအခုဘွယ်ရကိုရလပူလီမှာပါနော်ပြင်လာတဲ့အထစ်ဖိစစ်အဘနဲ့ဆက်ထားတယ်လေဟုတ်ကဲ့ကိုရချီကောင်းတဲ့ဘွယ်ပါနော်အဲ့ဘွယ်ရတယောပါတိုင်းမခေါ်တာနော်ဒီနေ့အဘဘာကြီးအဘမို့ကိုရေအဘမို့မရှောနဲ့မရှောနဲ့ရှောမရအောင်ဟိုကပြည်စင်နောက်တရတော့မသိဘူးကိုရေအဘမို့ကိုရေဘယ်မှာစမအောင်တို့စမရောက်ပြီဓမ္မမတက်တယ်ရောက်ပြီပြီးတာနေဝင်းနေ
ဘက်ချင်သွားတာလုံးဝမရဘူး။ဂျာချင်းပေါ့ဘာကောင်းပါချင်းခန့်ရင်မြန်မာချင်းချင်းမခတ်ပါနဲ့မြန်မာချင်းပဲခတ်မလို့ရှိရလေရှိုင်းနေကြသေးပြဖြူလေကိုကြီးတရေစိတ်ငြိမ်ထားပါဟုတ်ကဲ့သူငြိမ်ပါကိုကြီးဟုတ်ကဲ့ဟုတ်ကဲ့ပြောရအောင်နော်ပိုင်းမြန်9ပြီ30ပါကိုချေရတော့မြောင်းကို70လောက်ပဲရှိရကိုအများကြီးတော့မဟုတ်ဘူးဒီဘက်ဒီဘက်ပြည့်စိုးဘာစမကောမတိဘူးချေအများကြီးလည်းမစော့ရဘူးလေလာဘူးလီမှာပါကိုကြီးလာဘူးလီမှာပါဟိုးဘူးရတာကိုပြည့်နေတာဟိုးပါပြောမှာပြည့်စိုးမလို့ဘူးဟောတယ်ကိုကြီးဟောတယ်ကိုကြီးပြည့်စိုးလည်းကောင်းတယ်ကိုကြီးကိုကြီးပတ်စံပေါ်လို့မဟုတ်เนาะတယောက်ပညာတယောက်တိအောင်ခတ်တာပါအဆန်ပေါ်လို့မဟုတ်ပါဘူးမက7အိတ်နော်ပြီးစေတော့7ပြီးစေတော့7တောင်ခဲတော့အိတ်ပါလုံးဝလိုက်ပုံမှာနှင်းလာလာဘူးလီမှာတောင်ခဲချုပ်တို့အကိုရေချုပ်ပိန်တော့ဒီဘွဲကတရေတရေဘွားတက်ဘွားထုံတော့ကိုချုပ်ပိန်ရွေးကိုတရေစားပစ်သွားရင်တောင်ခဲကိုတလုံးလုံးပေါက်သွားဒီဘွဲချုပ်ပိတ်ကိုရေချုပ်ပိတ်ပါစားအုပ်ခံဟုတ်ကဲ့ကိုရေကျေးဇူးတင်ပါတယ်နော်ကျေးဇူးတွေ့ရတော့အကုန်ကျေးဇူးတင်နေနောက်ဘွဲလည်းလှုပ်အောင်ပါပါစာပြရိုက်လို့မရဘူးဘွဲကောင်းလေးတင်ဆက်ဖို့အများကြီးရှိသေးတယ်ကျေးဇူးပါအဲရုပ်ကောင်တော့ပါတယ်ဆောင်မဲ့ဘွဲလို့နိုင်ရှယ်လေးလို့ပါတရေချောင်းမှာပါဒီဘွဲတော့ကိုကြီးတို့ရှိရနေလဲလောက်ပဲပေးပါအမိုင်နောက်ပဲကိုရေကိုရေရှိရနေရောက်ပေးတာတော့ကိုကိုနေဟိုကနေတော့ဟိုကနေတော့ရပြီโอเคရပြီကိုကြီးကျေးဇူးပဲเนาะကျေးဇူးပဲဦးလေးရှက်နေတော့ဦးလေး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 ရေကိုကြီးအဲကိုကြီးနည်းလောက်မမြင်ရအာလာဘူးလီမှာလမ်းငမုတ်ဖမ်းမယ်တရားအပေးနေကိုဟုတ်ကဲ့ကိုကြီးအပေးပါနော်ဟုတ်ကဲ့ဖယ်ခိုင်းလိုက်နော်အစင်ပြေသူတွေတော့ကြည့်ပြပါတော့ကောင်းနေဗျာထိုင်ရလေဖွားသက်ကိုတော်တော်ကောင်းပါတယ်ကိုကြီးဒီနေ့သင်္ကြန်ရရမယ်အဲအမွေးရောက်ချင်တော့ဒီနေ့ကိုရအမျိုးသားပါလေဒီကမြန်မာပဲပြည်စားပဲနှလုံးပြဟုတ်ကဲ့ကိုကြီးအောင်မအားပေးနေကျေးဇူးတင်ပါတော့ကိုနော်ဟောင်းဝင်းတော်ကြီးဒါရဲ့ဖွားတော့ကောင်းလို့ပါတယ်ကိုရဲ့တရေတရေဆရာအထေတော်ဘုလူရဲ့ဟုတ်ကဲ့ကိုကြီးအထေလားအဲဘုလူရဲ့ပါကြီးဘုလူရဲ့တရေဟိုတရေစားပဲပေါက်တယ်ကိုကြီးမှတ်ပလောက်လေးကိုနိုင်လားနိုင်ဆယ်မကိုကြီးကိုတရေတို့ကိုတရေတို့က9ပြီးစေတို့က7ပါကိုကြီးအမှတ်ပလောက်စားပဲကအဖွင့်မဟုတ်ကိုကြီးကိုတရေဖွားဝထုံတော်ကိုကြီးကိုမက်ကြီးဖဲ့ပေးပါချုပ်ပိတ်ပါကိုကြီးပါစားဥခံပါကိုလူထွားကြီးရတယ်ကာယကံဟုတ်တယ်ကိုကြီးဒီမှာသူကပြီးစေတို့တော့ရေတိုက်ပါညာပါလို့ရေးရတယ်ကဲတော့ရတာဘွားတော့တော့ဝေးရနေကြတယ်ကဲလေဟုတ်တယ်ကိုကြီးကိုမန်ကိုစိတ်ကြလောကကောင်းတယ်နော်နိုင်ပါပါဒီဘွယ်တည်းရရေဖွားရေပေါက်နေတာလက်ဆယ်ပန်းပါလက်ဆယ်ပန်းပါတရေတော့ဆယ်မှတ်ပါဒီဘက်ခုနှစ်မှတ်နော်ဟုတ်ကဲ့ကိုကြီးတရေထမ်းအောင်နေပြီနော်နှစ်သုံးပဲဘယ်နာပါနှစ်သုံးကနှစ်သုံးကိုတဘောတဘောတည်ကြပါကွေအဲ့လိုမဟုတ်ပါကွေသူတို့လည်းမနေ့တော့ရေတိုက်ပါညာဆိုတော့တယောက်တယောက်နားလည်ပြကြပါအော်အော်ဟာဟုတ်ကဲ့ကွေအားပေးပါနော်တောင်းစီရပွဲလည်းအားပေးပါရဲ့အားပါတောင်းစီရပွဲခုခဏပေါ့ไปแล้วไปแล้วไปแล้วชิซะมาบลาวอ๋อว่า
စီရအောင်5ပြီ10အောင်ခက်ဟုတ်တယ်ကိုကြီးတို့ပိုက်အောင်မနေခိုင်းဘူးเนาะပိုက်ကိုဒီလိုကပေါင်လာရှိနေဟုတ်ကဲ့မင်္ဂလာပါဗျာမင်္ဂလာပါဖိုင်နီစားတယ်ဆရာသားတွေတို့ပါတယ်ဟာမလန်ကောက်ကလေးဟာမလန်ကောက်လက်မဖမ်းအောင်ဟုတ်ကဲ့ကိုကြီးအပေးရကျေးဇူးတင်ပါတယ်เนาะဟုတ်ကဲ့ကိုကြီးမဲကြီးကုန်ဖတ်ပြပါတယ်ပိုင်းမြင့်5ပြီ10ကိုကြီး5ပြီ10ပိုင်းမြင့်5ပြီ10တရေအဲ့လိုမပြောပါဘီယာဝေးအကိုက်ခံရလိမ့်မယ်ဘယ်ကြီးတယ်လဲဟုတ်ကဲ့ပါကိုကြီးဒီဘွဲကလည်းတော့စမ်းတက်တဲ့ဘွဲပေါ့နော်စမ်းတက်ဘွဲဆိုတော့ဒီဖွားတက်ဆိုတော့မြန်မာနိုင်ငံသားတဲ့ဖွားတန်တယ်လေအားကြောင့်ဒီဘွဲကဆော့မှာပဲဆက်လာခဲ့တော့ဘယ်နေရာလဲဆိုတော့လာပူလီမှာပါထိုင်းနိုင်ငံလာပူလီနော်ဘွဲကတော့ဘွဲအတော်ကြီးကောင်းနေပြဟုတ်တယ်တရက်တော်မြူးနေတယ်ဒီနေ့တွေ့ခဲ့တာကိုထိုင်းပါမယ်နော်ဆက်မမဆက်မခဏပါပဲဟေးဝမ်းမှာတရေတို့ဝမ်းမှာ19မှာ19မှာတရေတို့စက်တမတ်ထိုင်းကိုမှာပါစက်တမတ်လေဒီဘက်ကိုမှာလေအေးလေ91လေကိုကြော်ကြော်တရားတော့မပါပါဘူးเนาะကြော်တရားတော့ဝေးရเนาะကိုဟုတ်91ပါ91ပါဖြစ်စီတော့9ပါကိုတရေတော့1ပါကိုရောချီကောင်းနေပါကိုကြီးမိမိလို့နှစ်ဖက်ဖွားကြော်ကိုကြီးဖွားတစ်မျိုးပဲကြော်မှာเนาะစားပိတ်ကချုပ်ပိတ်ပါဘန်ကောင်းနဲ့လာပူနေနေဆိုရင်တော့ကိုကြီး2နှစ်နှစ်နှစ်ရောက်2နှစ်3နှစ်လောက်ကောင်းမောင်းရယ်ကိုကြီးအဖတ်မဟုတ်ကိုကြီးအဖတ်မဟုတ်ဒီလူကကျောင်းလည်းမသိဘူးဗျဝဲလက်တယ်တရေရေမင်းလာရဲ့ဖြစ်စစ်သူထိုးกว่าဟုတ်တယ်ကိုကြီးတရေကတော့ပြောနေရပဲကိုကြီးသူလည်းထိုးတာစပ်ပြရတော့ကောင်းတော့ကောင်းတယ်ကွာဖြစ်စစ်ကြီးကလည်းကောင်းတယ်ကွာကောင်းတယ်ကိုနှစ်ဖက်လုံးကမိုက်တယ်လို့ကြီးလို့ကောင်းတယ်ပွဲလေးပါနော်နောက်ဆိုရင်တော့တရေပွဲကောင်းတယ်အများကြီးကြည့်ရမယ်တေပွဲလည်းရှိမယ်ဆက်ပွဲလည်းရှိမယ်အိုင်မောင်ချင်းသမားတော်ဆုံနေပြီကဖြစ်စင်မြန်မာနိုင်ငံကိုလာမယ်ဆိုရဲအဲ့တဲ့ဝဲရဖြစ်သေးလားမသိဘူး။နောက်ဒီလာကုန်။ရောင်းနေပါလေ။တဲ့ဝဲရ။မောင်ကြီးရောင်းနေပါလေ။ရေပမကတော့ရောက်ဖို့စီစဉ်ပလဲကျတော့ခွာသေးတယ်လို့ပြတဲ့။မင်းချစ်သူနဲ့ကြော်တရားကိုတရေတောင်ခဲ။ပွဲတဲပေးပါလို့။အဲ့ဘွဲကတဲလို့ရရကိုရဲ့။နောက်ကြရင်တဲပါပါ။အခုတော့ဒီဘွဲလေးပဲကြည့်အောင်။ဖြစ်တယ်ဖြစ်တယ်ပြောပါဦး။အော်မဖြစ်ရကိုရဲ့အဲ့ဘွဲတဲပြီလို့ပြောနော်။ဟုတ်တယ်ကိုကြီးဘတ်မဟုတ်ပါဘူးလုံးလုံးအပေးတေဟုတ်ကဲ့ကိုကြီးအပေးပါနော်992ရောက်မင်္ဂလာပါကိုကြီးမင်္ဂလာပါအောင်ရဲလင်းမင်္ဂလာပါနော်ကျော်တရားမင်းချစ်သူကောင်းလေးတေးရဲ့ကိုကြီးကျော်တရားမင်းချစ်သူကဘလို့တက်ခတ်မှလဲတောင်းခဲ့တေးရဲ့သူတို့မှစားပိတ်တလုံးမရှိရဲ့တက်လုံးမမီဘူးလေကိုကြီးဒီရထိုင်းမှာသွားချောင်းနေရဟုတ်တယ်ကိုကြီးထိမ့်မရအောင်သွားချောင်းနေကမွာလည်းညှက်လို့မရအောင်ရောပရုံထိုင်းနဲ့နီလာကိုပရုံထိုင်းနဲ့နဲတော့နီးရကိုကြီးတရထိုင်းအောင်နေရဟုတ်တယ်ကိုကြီးဟုတ်တယ်ကိုကြီးပိုက်မြင်မယ်ခုလေပိုက်ငယ်ပြီးမြင်မယ်လေဝဲတရရှယ်ပေးတိုင်းဟုတ်ကဲ့ကိုကြီးကျေးဇူးပါနော်ဟုတ်ကဲ့မင်္ဂလာပါဘရောတက်မရဘူးကိုကြီးထိုင်းရင်ခိုင်ရင်တော်တော်ဘယ်ဘရောတက်မရဘူးကိုကြီးပါစားဥကံပဲဆော့ရမြားရနော်ဘရောမပါပါဘူးဒီမမိမိခါရမီတော့ဟုတ်ကဲ့ကိုကြီးအားပေးပါအားပေးပါဟ
လုံးကြီးခါနေတဲ့တိုင်းဘယ်နေရာလဲဆိုတော့လာဘူးလီကိုရေးလာဘူးလီအုံလုံးကိုရောကိုရေးကောင်းနေဗျာအောက်ကရေးရကိုရအောင်ရေးချင်းတော့လေလေးရတဲ့ပြက်တွေရောလက်တွေကလည်းကာထားတယ်ဗျလိုက်လို့ရင်းနဲ့အခမတင်အကတ်တွေကျွမနေတာဗျဟိုင်းပါဟိုင်းပါဟိုင်းပါဟုတ်ကဲ့ကိုရေးကျွန်တော်လိုက်လို့မယ်ကိုမန်းကြီးပါနော်ဟုတ်တယ်ဒီနေ့တရေမြူးရယ်ကိုကြီးဘွားတွေကကောင်းတယ်ကိုကြီးထပ်ပေါက်တယ်ကိုကြီးဘွားတရေဆိုတာတရေတရေဆိုရယ်ဘွားကြောက်စရာကြီးကိုကြီးဘွားတရေကိုတကယ်ချင်းလို့ဝါစားတော့မတက်ပါတော့ဘွားတစ်လုံးကလည်းငကော့ငကော့ပတုံနီးပါရယ်ကိုကြီးငကော့ပတုံတိတ်မွေရောထိုင်လင်းစောဘွားကနေရနောက်ကနေချက်တွေတုံးနေတရေစိတ်တရေကစိတ်ဟုတ်တယ်ကိုတောင်ခဲချင်းမိရဟိုက်ဟုတ်ပါရဲ့ဟုတ်တယ်ကိုတရုံနိုင်မယ်နော်ငါကောပရုံနဲ့တိတ်မဝေးဘူးတဲ့ထင်တယ်ကိုကြီးအမတ်ကအမတ်ဘလောက်အမတ်ဘလောက်လဲအမတ်ဘလောက်လဲအမတ်ဘလောက်လဲဟဲ့မတ်ကြီးအမတ်ဘလောက်လဲဟမ်ဝါကင်းကိုကြီးဟမ်ဆလေးမတ်ကိုမတ်ကိုကြီးကိုတရေတို့ဆလေးမတ်နော်ဒီဘက်ကကိုမတ်ပါပြီးွားပါကြီးကိုကြီးတရုံနိုင်တယ်ကိုကြီးဒီဘက်ရောတရေဖွားလုံးလုံးပါနော်တရေဖွားစားပြီးလုံးလုံးပါပါတယ်ကျော်တရားတို့လိုထိုင်းခွင့်မှာတရေတို့ဖွားသက်ခွင့်ငါးပေနှစ်တည်းအမှတ်ပြီးွားရေကိုရေတရေနိုင်ပါပါတယ်ထိုင်းကိုမပေးရလိုက်ပါတယ်ဟုတ်တယ်ကိုရေနောက်ဘွဲတွေပြင်ဆက်ပေးမယ်နော်တရေနိုင်ပါပါပြီခရာတရေပါရှေ့ရတဲ့ဘလူးပါနောက်ဘွဲတွေပြင်ဆက်ပေးအောင်မယ်ကိုတရားနာတော့ပါကြီးကျိုးသားမှုတွေပါတော့ကျိုးသားမှုတွေတောင်ခဲလေးလည်းကောင်းပါတယ်နှစ်ယောက်လုံးနှစ်ယောက်လုံးကောင်းပါတယ်ဟုတ်ကဲ့ကိုကြီးနှုတ်ဆက်ခိုင်းကြပါကြီးနော်ရဲရဲရဲဝါနောက်ဘွဲထက်လို့ပြပါနော်ဒီလောက်ပဲနော်